Hello ladies and gentlemen, my name is Wayne Fakula from codeomania.com. ဒီသင်္ကန်းမှာတော့ကျွန်တော်မိတ်ဆွေတို့ကို RippleEffect လေးကြောင်းသင်ပြပေးမယ်။ခုကျွန်တော် grade နဲ့ combine လုပ်လိုက်တဲ့ lossy project ကို animation မှာမိတ်ဆွေတို့တစ်ချက် run ပြမယ်။ Okay, RippleEffect ဆိုတာဘာလဲဆိုတော့ကျွန်တော်ကဟိုဒီမှာရှိတဲ့ဒီကောင်လေးတွေတစ်ချက်နှိပ်လိုက်တဲ့ခါကျရင်အခုတော့ item position ပဲပြနေတယ်။နှိပ်လိုက်ကြောင်းသိရအောင်လို့နောက်ကနေပြီးတော့ကျွန်တော်လို့ပြောမလဲ effect တစ်ခုပေါ်ပေးတာဗျာเนาะ screen effect တစ်ခုဆိုအယောင်တစ်ခုခုပေါ်ပေးတာပါဗျာနှိပ်လိုက်မှတရားလို့အဲ့ဒါကိုကျွန်တော်အခုသွားလုပ်မယ်သွားလုပ်တဲ့ခါကျရင် pre lollipop ကို lollipop device တွေအတွက်ပါကျွန်တော်သွားလုပ်ကြမယ်အခုကဘာဖြစ်နေလဲလို့တစ်ချက်ကြည့်ရင်သူက screen ဒီတိုင်းဖြစ်ရမှာဒါပေမဲ့ကိုအဲ့တိုင်းဖြစ်ရမယ်ဒီတိုင်းဖြစ်ရမယ်အော်ကြီးသွားပြီokay ဒီပုံစံလေးပေါ့ဒါကျွန်တော်ရဲ့ android ပေါ့အဲ့တော့okay get အဲ့ဒီတော့ကျွန်တော်စပြီးတော့အလုပ်လုပ်မယ်အဲ့တော့ဒီကောင်လေးကိုတစ်ချက် click နှိပ်ကြောင်းတရားလို့နောက်ကနေအယောင်လေးပေါ်လာမယ်အဲ့အယောင်လေးပေါ်လာအောင်လို့ကျွန်တော်တို့ကဘယ်လိုပြောမလဲ slug အယောင်လေးပေါ်လာအောင်လို့အယောင်တော့ဖန်တီးရမယ်အယောင်ဖန်တီးဖို့အတွက်ဆိုရင်ကျွန်တော် resource folder ကိုသွားမယ် value ကိုသွားမယ် color ကိုသွားမယ်အဲ့တော့ကျွန်တော်ကဒီမှာ color ကိုမျိုးနည်းနည်းအနီအောင်တန်းတဲ့ color ပဲသုံးသွားမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီမှာအလားမစင်ရလေလို့အလားစင်ပြီးသွားရင်မိတ်ဆွေတို့အနီအလားကိုယ့်ဘက်ကိုစင်လာရင်မိတ်ဆွေတို့မသိမှဆိုလို့မိတ်ဆွေတို့ကိုလည်းပြအောင်အလားခဏမှစင်မယ်အဲ့တော့ကျွန်တော် color ကိုတစ်ချက်သွားမယ်သွားပြီးတော့ဒီမှာ color value တစ်ခုချိန်ရမယ် CO လို့က color နိုင်ရင် square to ဒီမှာ color နိုင်မယ်လို့ကျွန်တော် CO လို့က color HIGH height HIGH LIG ဒီ color height LIG ဒီ highlight color highlight ရဲ့တန်ဖိုးကိုကျွန်တော်ကအနီအောင်ပဲခဏပေးထားမယ်နာ red green blue ဆို red green blue အဲ့တော့မရှပ် sign ခံရမယ်ဒါဆို color highlight အနေအောင်ဒီဘက်မှာဘယ်ဘက်မှာပြရမယ်ဒါမှမဟုတ်ကျွန်တော်ရွေးချင်လဲတစ်ချက်နှိပ်လိုက်အဲ့ color ကိုဒီမှာအယောင်လာရွေးလို့ရတယ်အခုတော့ကျွန်တော်တို့အယောင်နဲ့ကိုင်းမဲ့ကောင်ဆိုရင်ကျွန်တော်ကအဝါအယောင်ရွေးထားလိုက်ရတယ်အဝါအယောင်လောက်ဆိုမဆိုအဝါအယောင်တောက်တောက် okay မှိန်နေနေတယ် okay အဝါအယောင်ရွေးထားလိုက်မယ် choose အဝါအယောင်ပေါ့ဗျာနော် ff993green ရမှာတစ်ခါတည်းပါတယ်။ transparent ပါတစ်ခါတည်းပါ။အဲ့တော့ color တက်မှတ်ခဲ့ပြီဆိုတော့မိတ်ဆွေတို့တွေ့ပါပြီ။ကျွန်တော်အောင်မြင်သွားပြီ color တက်မှတ်တာ။အဲ့တော့ကျွန်တော် color ripple effect ကိုနှမျိုး library တွေသုံးပြီးတော့သုံးမယ်ဆိုရင်ကျွန်တော် version ဂျင်ဂျာဘတ်အထိရတယ်ဗျာ 2.0 လာမသိဘူး။ 2. ဘယ်လောက်လဲမသိဘူး။ဂျင်ဂျာဘတ် version ကိုပေါ့တော့ကြည့်တော့အဲ့တော့ဂျင်ဂျာဘတ်အထိရတယ်။အဲ့လိုပဲတချို့ library ကြတော့ APN level 70 90အထိရတာတွေရှိတယ်။အခုကျွန်တော်တို့ကကြတော့ripple effect ကိုဒီမှာတစ်ချက်မိတ်ဆွေတို့ပြရမယ် ripple effect ကို ripple effect ဆိုတော့ကျွန်တော် click နှိပ်လိုက်ရင်နောက်ကနေအယောင်လေးတွေ shape လေးတွေထည့်ပေးမှာလေနော်အဲ့ဒီ color shape လေးထည့်ပေးမယ်ကောင်ကို color animation လေးလုပ်ပေးမယ်ကောင်ကို library မတုံးမနဲ့ကျွန်တော် Google က support လုပ်ထားတာပဲတုံးမယ် Google က support လုပ်ထားတာကတော့ API level 21 နဲ့အထက်ပဲရမယ်အဲ့ဒီအောက်ကိုမရဘူးလေအဲ့တော့တစ်ချက်ကြည့်ကြအောင်ကျွန်တော်အဲ့ဒါကဘာကိုပြောလဲဆိုတော့တည်ရအောင် okay ကြည့်အဲ့ဒါဒီမှာ ripple effect ကိုတော့ကြည့်မယ် RIPPLE ripple draw ripple ripple draw ripple ကိုကျွန်တော်သုံးမယ်ဆိုရင်ဒီမှာ ripple draw ripple ကိုသုံးလို့ရတယ်ဒီပြထားတယ်ဒါပေမဲ့အရေးကြီးတဲ့ချက်ကတော့ add in API level 21 နဲ့ API level 21နဲ့အထက်ပဲရမယ်အဲ့တော့ကျွန်တော်တစ်ချက်သွားလောက်ကြည့်အောင်ဘာလောက်ရမလဲဆိုတော့ number 1က ripple effect ကို API level 21မှာချိန်ညာမယ်ဆိုတော့ကျွန်တော် number 1 style file ကို style file မဟုတ်ဘူး draw ripple file မှာ ripple effect ရဲ့ draw ripple folder ကိုတည်ဆောက်မယ် okay အဲ့မဲ့ API level 21လုံးမဲ့ဆွေတို့ပြောခဲ့တဲ့အတိုင်းပဲကျွန်တော်က for draw ripple file တိဆောက်တဲ့ခါကျရင်ဒီမှာတစ်ချက်ထောက် right click ထောက်ပြီးတော့ new android resource file resource မျိုးစား value မဟုတ်ဘဲနဲ့ဘာဖြစ်မလဲ resource က value type မဟုတ်ဘဲနဲ့ draw ပဲ type ဖြစ်မယ်နာမည်ကိုကျွန်တော်က idm item clipbg လို့ idm crnck click underscore bg လို့နာမည်ပေးလိုက်မယ်ဒီမှာနေနေသိထားမှာ version 21 အထက်ဆိုရဖြစ်တော့ကျွန်တော် version control တစ်ချက်ထည့်မယ် version control ကိုကျွန်တော် 21 နဲ့အထက်လို့တစ်ချက်ပြောထားလိုက်မယ်အဲ့မှာကျွန်တော် ripple effect ထည့်မှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာလာပြီး RIPPLE ripple လို့တစ်ချက်ပြောထားလိုက်ဒီကောင်လေးအားလုံးကတော့မှန်တယ် ripple effect ရဲ့ color ကိုကျွန်တော်သတ်မှတ်မယ် android ရဲ့ color ကိုတော့ကျွန်တော်ကမဖြစ်မနေတတ်မှတ်ရမယ်လို့တစ်ချက်ပြောနေတယ်အဲ့မှာကျွန်တော်က android ဒီမှာနေနေထူးဆန်းတယ်Android ရဲ့ attribute ကမှကျွန်တော်တို့ကဘာလဲဆိုတော့ color control highlight ကိုတစ်ချက်ရွေးထားလိုက်မယ်ကဲအဲ့တော့ဒါပဲပေးလိုက်ကြတာဘာမှပေးနေ color control highlight ပဲပေးခဲ့မယ်ပြီးရင်ကျွန်တော်ကသူ့ကို highlight color ကိုဘာလို့ပေးထားလဲဆိုတော့ဒီမှာ highlight color ကို highlight မှာ ff99 blah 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 ပေးထားပြီးပြီ okay good အဲ့ဒါ version 21 draw ဒါပေမဲ့ version 21မဟုတ်တဲ့ခြား version တွေဘယ်လိုလုပ်မလဲဆိုတော့ကျွန်တော်စဉ်းစားရမယ်အဲ့ဒီတော့ကျွန်တော် draw ပဲထဲမှာပဲနောက်တစ်ခါ
new driver resource file တခုတည်ဆောင်မယ် driver အမျိုးအစား file name ကိုကျွန်တော်ကအဆုံးကနာမည်တိုင်းတစ်ထပ်ထည့်ပေးမယ် item clear_bg လို့တစ်ချက်ပေးထားမယ်ဒီခေါက် version control မထည့်ဘူးမြည်လို့မဆိုသုံးလို့ရရဆိုတဲ့ဘောပေါ့မင်းစိုးတည်ပြီးတာ item ရဲ့ android state press မှာ true ထားပြီးတော့တန်ဖိုးတခုတည်ဆောင်မယ် shape တခုထည့်မယ် shape shape အာဒီမတည်ဘူးဖြစ်နေတယ် shape shape တခုထည့်ထားမယ် shape ထဲမှာကျွန်တော် item တခုထည့်မယ် android state press မှာ android ရဲ့ solid color ကိုတစ်ချက်ပြောင်းမှဖြစ်တဲ့အတွက်ကြောင့် item မဟုတ်ပါဘူး solid ထည့်မယ်ပြန် android color ကိုကျွန်တော်တို့ကအာ click နေလိုက်တဲ့အချိန်မှာဘာအရာဖြစ်ချင်လဲဖြစ်ချင်တဲ့အရာကိုဒီမှာတစ်ချက်ပေးအဲ့တော့ကျွန်တော်တို့ကဘာ s color လောက color ဆိုပြီးတော့ color highlight ကိုပေးလိုက်မယ်ပြီးရင်ကျွန်တော်တို့မှာတစ်ချက်ပြန်ပိတ်ထားမယ် good အဲ့ဒါပဲအားလုံးကိုပြန်ကူးချမယ်အဲ့တော့ဒါကနှိမ့်ပုံမဲ့အရာအဲ့တော့မနှိမ့်ဖဲပုံမဲ့အရာကကြတော့မူရင်အဖြူရောင်တော့မဟုတ်အာအပြာရောင်ဖြစ်နေမယ်ဟုတ်ဗျာဒီလိုအပြာရောင်ဖြစ်နေလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီမှာလာပြီးတော့အပြာရောင်အဖြူရောင်ဆိုတော့state press true တစ်ချက်ပြန်ပြတ်တာဒါ original ရှိမဲ့အရာကိုအဖြူအောင်ပဲခဏထားလိုက်မယ်အဲ့တော့အဖြူအောင်ထားမယ်ဆိုတော့ android ရဲ့ color ကိုဘယ်ရယူမလဲဆိုတော့ add an come on add android colon color color မြင်းဆောင် white ကိုယူထားလိုက်အဲ့ဆိုမနေ့အဖြူအောင်ဖြစ်နေလိမ့်မယ်ဘယ်အခြေအနေမှာလဲ apn levels 921ရဲ့အောက်မှာအဲ့ဒါမှာပြင်ညာပြီးွားပြီ click click ပဲဒီမှာလည်းပြင်ညာပြီးွားပြီ color လည်းပြင်ညာပြီးွားပြီ okay goodပြီးတော့ကျွန်တော်တို့က style file ကိုတစ်ချက်သွားကြည့်မယ် style မှာ value 90ရှိတယ် value style.xml မှာxml file ရှိတယ်အခုကျွန်တော်တို့က value 21အတွက် style file တစ်ခုတွားတည်ဆောင်မယ် new value resource file နာမည် style မယ်ပေးထားမယ်ဒါပေမဲ့ထူးခြားတာကဒီမှာ version control ကိုကျွန်တော်တို့က21လို့တစ်ချက်ပြောင်းထားလိုက်မယ် okay တစ်ချက်နှိပ်လိုက်မယ်ဘာထဲမှာလဲတူတူပါပဲ version 90အတိုင်းပဲအားလုံးတူမယ်ဒါပေမဲ့တစ်ခုပို့သွားမယ်ကျွန်တော်တို့ကဘာပေါ်ဝါမလဲဆိုတော့အမှားလာပြီးတော့ item တစ်ခုကြည့်မယ် item name x equal to android color control color c1 control highlight color control highlight ရဲ့တန်ဖိုးကိုကျွန်တော်တို့ကဘာလို့ပေးမလဲဆိုတော့ color မှာရှိရဲ့ color highlight ကိုကျွန်တော်တို့တစ်ချက်သွားပေးထားလိုက်မယ်ဒါဆိုရင်တော့ကျွန်တော်တို့ကအားလုံး okay ဝါပြီ drawable v21 ရဲ့အောက်ကောင်တွေလည်းတိဆောက်ပေးပြီသူတို့ရဲ့ color ကိုလည်းတက်မှတ်ပြီးွားပြီ color highlight value ကိုလည်းတက်မှတ်ပြီးွားရဲ့အဲ့တော့သူတို့ပါမှာ apply လုပ်ပါလေကျွန်တော်တို့ရဲ့ layout file ရဲ့ဟက်ကောင်ပေါ့ရှိတဲ့နေရာပေါ့ recycle view ရှိတဲ့နေရာမှာအဲ့တော့ recycle view ရှိတဲ့နေရာမှာမှာဘယ်နေရာမှာလဲဆိုရင် custom layout ဖြစ်တဲ့ကျွန်တော်တို့ရဲ့ hey custom layout မှာ custom layout မှာလာပြီးချိန်ညာမယ်ဆိုတော့ပေါ်မှာလာတက်ပြီးတော့ android ရဲ့ဒီမှာကျွန်တော်တို့တစ်ခုလုံးကို click နှိပ်တဲ့အခါကျရင်အလုပ်လုံးမှာဖြစ်တဲ့အကြောင်း click a ပဲ click ever state ကို true ထားလိုက်အဲ့လိုပဲ android ရဲ့ background bcg background ကို add draw ပေးတဲ့အခါ item clip bg ကိုချက်ပေးထားပြီးတော့ save or ချက်နိုင်မယ်ပြီးရင် bmr တစ်ချက်လုပ်မယ်ဒီတစ်ခါကျွန်တော် api level version 21 or 21 attack နဲ့21နဲ့21 attack ရဲ့ပြီးတော့ 21 out ကောင်းနေရဲ့အားလုံး program လည်းတစ်ချက်ပြပေးမယ်ခဏဆောင်ပါ Now we go channel motion တစ်ချက် run မယ်လို့ပြောမယ်ဒီမှာ channel motion ကိုဖွင့်ထားလိုက်မယ်โอเค channel motion run ပြီးတစ်ချက်နှိမ့်ဒီမှာနှိမ့်လိုက်မယ်ကျွန်တော်တို့နှိမ့်လိုက်ရင်ကျွန်တော်တို့ဘာပုံစံပေါက်နေလဲဆိုတော့ item 0 was click ဆိုပြီးတော့အဝါရောင်ပေါက်နေတယ်ဟုတ်တယ်အဝါရောင်တော့မှန်တယ်ဒါပေမဲ့ ripple effect ကအလုံးမလုံဘူးဖြစ်နေတယ်โอเคเนาะဟုတ် ripple effect အလုံးမလုံဘူးဆိုတော့ကျွန်တော်ကဒီကောင်ဘာဖြစ်လို့ ripple effect အလုံးမလုံတာလဲပါကြည့်ရမယ်ခဏလေးစောင့်ပါrepair effect လုံးလုံးမယ်ဆိုရင်ကျွန်တော်တို့ပြရမယ်အယောင်လေးကဒီလိုအယောင်မဟုတ်ဘဲနဲ့ဘယ်လိုလဲဆိုတော့အဝိုင်းလေးပေါ်လာမှာ repair effect က okay ပြန်တော့ကျွန်တော်တွေ့သွားပြီဘာကြောင့်လဲဆိုတော့ကျွန်တော်က api level 21အတွက်တိတက်ကြီးညာထားလို့ဒါတော့နည်းနည်းကောက်ပါတယ်ကျွန်တော်မှားသွားလို့ဖြစ်လိမ့်မယ် item ရဲ့ click နောက်တစ်ခုကျွန်တော် file တစ်ခုတည်ဆောင်မယ် bg ဆိုပြီးတော့ဒီတစ်ခါကျတော့ကျွန်တော်က api level 22ကိုတစ်ချက်သွားမယ်ကျွန်တော်က API level 22နဲ့ run နေတာ API level 22 okay တစ်ချက်နှိမ့်လိုက်အဲ့တော့ 21 လို့ပါပဲကျွန်တော်အားလုံးကူးချမယ် 22 မှာတစ်ချက်ထည့်လိုက်မယ်ထည့်ပြီးတော့ save ရောတစ်ချက်နှိမ့်လိုက်မယ်ဘာမှမဟုတ်ဘူးเนาะကျွန်တော်က API level 21 version အတွက်ပဲကြီးညာခဲ့လို့အဲ့ဒီ API level 22မှာကျတော့ 21 မဟုတ်တဲ့အလုပ်ကိုလာလုပ်နေအဲ့တော့ကျွန်တော် BM တော့တစ်ချက်နှိမ့်လိုက်မယ် BM တော့တစ်ချက်နှိမ့်ပြီးတော့ဒီခေါက်ပြန်ကြည့်ရင်တော့အားလုံး okay သွားမယ်ဒါနည်းနည်းပြင်ပြီးသွားလို့အခုကျွန်တော်ဒီခေါက် run ပြမှာအားလုံး okay သွားလိုက်မယ် API level 22မှာ run နေလို့21နဲ့ပတ်သက်ပြီးမှအလုပ်လုပ်တဲ့ကောင်ဒီမှာတစ်ချက်နှိမ့်လိုက်ရင်မေဆူဆော့ဝိုင်းယူမြင်ရမယ်ဆော့ဝိုင်းရနေနဲ့ကြီးနေတယ်ကျွန်တော်တို့ကဆော့ဝိုင်းယူ constraint လုပ်ခြင်းနဲ့ချုပ်ခြင်းနဲ့ချုပ်ခြင်းနဲ့ဘာနဲ့လဲ application နှိမ့်တဲ့ကောင်ပေါ်မူတည်ပြီးတော့
So version 22 loaded mesuru okay ana de marcha la la bi de marcha nei lai da ne repair effect paw de lan le lan ne da ba me chanaw ro pyin ne dai me aung myin twa ne ah 4000 kwat the ma be alon lou ni de very nice okay good ana version 21 ye aung kwa kaung ni chanaw tche run ji ya ah ana tche run me so chanaw phone ma run me phone ma run bo twa chanaw So drawer ไป IDBG click ลงไปแก่มล่ะ 21 ตัวแล้วเอาลงได้ 22 ตัวแล้วโอเคนะแต่เราอ่ะมาไม่ไปแก่อยู่เลยสรุป 22 21 ออกาฟา 21 ออกาฟาชินนี่ตัวไม่ไปแก่อยู่ဖြစ်ว่าได้ตะแกเราจะไปๆดาแม้ไม่สวยโหแล้วตีไปได้ไฟล์อ่ะบลูๆเป็ดตัวแล้วไม่ตีอยู่ไอ้ตัวเจ้าเราอ่ะไอเดียเสีย Android Strip Bra ကို True လို့ထားလိုက်မယ်တကယ်လို့ပြီးတော့ဝင်လာတယ်ပြီးတော့ Shake ကိုလည်းကျွန်တော်ထည့်ရမယ် SAP Shake Come on ပြီးတော့ Shake မှာမှာ Solid Color ထည့်မယ်ပြီးတော့ Android ရဲ့ Color က Click နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့ Color File ထဲရောက်သွားပြီမယ် Android Color is equal to F0 က Color Color Highlight Very nice အဲ့ Shake မထည့်တဲ့အချိန်ညရောက်ရော Shake မထည့်တဲ့အချိန်ညရောက်လိုက်လို့လုပ်ပါမယ် အခုကဖုန်းမှာဟိုစတိုရေးစပေ့စ်ရန်နေအောင်ဆိုတဲ့ပြဿနာတက်နေတယ်အကောင်ရှင်းရမယ်အဲ့တော့ဒီမှာလာပြီးတော့အက်ဆိုပြီးတော့ကျွန်တော်ကအန်ဒရိုက်ကနေလိုင်းယူမယ်ပြီးတော့ကာလာဆိုပြီးတော့ဝိုင်ကိုယူထားလိုက်မယ်စီရောတစ်ချက်နေပြီးတော့ဖုန်းမှာတစ်ချက်ပေးရမယ်လုံးမယ်ခဏရထားမယ်ဖုန်းမှာရန်နေတော့အိုကေဖုန်းမှာရန်တာအားလုံးအဆင်ပြေပါပြီမိတ်ဆွေတို့ဆိုတစ်ချက်ပြပေးမယ်ဂူဂယ်ပလေးစ
print ကျွန်တော် main image တွေကိုတစ်ချက်ပြန်ပြရမယ်ဒီမှာဒီလိုလေးဒီလောက်လောက်လိုက်ရင်အဲ့မှာပုံစံ design လေးဖြစ်နေတယ်အပြည့်နဲ့တန်တဲ့အပေါ်ကနေဖားကနည်းနည်းခွာတာတွေ့ရလိမ့်မယ်အဲ့ဒါကိုကျွန်တော်တစ်ချက်ပြင်ပြမယ်ပြင်မဆိုဘလို့ပြင်မလဲဆိုတော့ main suit ကိုပေါ်ဖားကနည်းနည်းခွာတာကျွန်တော်တို့ရဲ့ material design ရဲ့ two bar ကိုတစ်ချက် two bar layer ကိုတစ်ချက်သွားမယ်အဲ့ဘာမှာပေါ်ကနေကျွန်တော်က24လို့ပြောထားတယ်2 bar pattern dot ကို24လို့ပြောရတာအဲ့တော့ dimension နဲ့မှာကျွန်တော်တို့တစ်ချက်သွားကြည့်လိုက်ရင် dimension file လေးခုရှိတယ်အဲ့တော့ v90 မှာလည်း2 bar 24ဟုတ်ပြီ version 22အတွက်လည်း2 bar 24အခုကျွန်တော်တို့ version ရဲ့အနှိမ်ပိုင်းနေကြတော့အနှိမ်ပိုင်းမှာလည်း24လာလောက်ထားတယ်အနှိမ်ပိုင်းမှာကျွန်တော်က 0db ပဲထားလိုက်မယ် save တစ်ချက်နှိမ်မယ်ပြန် run မယ်ပြီးရင်ဖုန်းနဲ့တစ်ချက်ပြပေးမယ်အဲ့ဒါကျွန်တော် version အနှိမ်တွေအတွက်အဆင်ပြေအောင်လုပ်ပြပေးရင်အခုကကျွန်တော်ကတကယ်တော့ဒီတင်ကန်းသာပြီးသွားပြီ okay တစ်ချက်နှိမ်မယ် run နေတော့ခဏလေးစောင့်တဝက်ကိုရပါရဲ့အဲ့တော့ကျွန်တော်လာပြီးတော့ screenshot ရိုက်ပြီးပြမယ်အဲ့ဒါဆိုရင်ကျွန်တော်ဒီပုံစံလေးတွေ့ရမယ် minus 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 နှိပ်ထားမယ် Google Play Stop It Sucker
okay reload ချက်ပြန်လုပ်လိုက်ရင်ဒီပုံစံတိုင်းလေးတွေ့နေရမယ်အမှန်မှာကျွန်တော်ဒီဘက်တစ်ချက်ပြန်နှိမ့်လိုက်ရင် action bar oh sorry 2 bar အပေါ်ပြန်တက်သွားတာတွေ့ရနိုင်မယ်အဲ့ဒီထိတော့အားလုံးကောင်းနေပြီဒါပေမဲ့ပြန်လာနေတဲ့ရှိသေးတယ်ကျွန်တော်ဒီမှာ reload ပြန်လုပ်လိုက်မယ်ပြန်လုပ်လိုက်ရင်အမှန်မှာကြည့်တာအပေါ်ကနေပြီးတော့ကျွန်တော်ဒီမှာလာချားရတယ်သူက 12db လား 24db လားမသိချားရတယ်အဲ့ဒါကိုကျွန်တော်တို့ရှင်းရမယ်အဲ့တော့ version 25အောက်မှာဆိုရင်ကျွန်တော်ရ draw fragment ရဲ့ pattern တော့မကန်ဘူးပေါ့ဗျာအဲ့တော့ကျွန်တော်တစ်ချက်သွားကြည့်မယ်အဲ့ပြဿနာကို draw လေးအောက်တစ်ချက်သွားမယ် click state တွေကပြီးသွားပြီအောင်မြင်သွားပြီ click state တွေကိုပိတ်လိုက်တော့အာ custom layout ကိုကျွန်တော်တို့သွားမှာလားဆိုတော့မဟုတ် draw fragment သွားမှာ draw fragment မှာလဲ draw fragment ကအမှ fragment draw ရတယ်အဲ့သူ့ရဲ့အပေါ်ဆုံးထည့်ကိုကြည့်မယ်ဆိုရင်ကျွန်တော်ကသူ့ကို margin တော့ဘလောက်ပေးထားလဲ linear layout linear layout မှာ margin တော့ 24db ပေးထားတယ် ambient margin တော့အဲ 24db ပေးကြတယ်ကျွန်တော်ကလွဲနေ 24db ဆိုရင်ဒီကောင်အတွက်ဆိုရင် 24 ဆိုရင် okay ရယ်ဒီကောင်အတွက်ကြာတော့ဘာလဲဆိုတော့ API level 21 22အတွက်က okay ရယ်ဒါပေမဲ့ကျွန်တော်တို့က version အနှိမ့်နေအတွက်ကြာတော့လုံးဝပြဿနာတက်နေတွေ့ရလိမ့်မယ်ဟာမှာ version အနှိမ့်နေကြာတော့အပေါ်ကနေပြီးတော့24ပေးလိုက်ပြီဆိုရင် minus ကန်လိုက်ဒါဆိုရင်အမှလာပြီးလာချားရတယ်အဲ့လိုတော့ version အနှိမ့်အတွက်ကြာကျွန်တော်အပေါ်ကနေ24မပေးဘူးဒါကိုကျွန်တော်နည်းနည်းလေးပြင်မယ်ဒါ version အနှိမ့်နဲ့ဆို24မပြင်ဆိုတော့ကျွန်တော်ကဟာမှာလာပြီးတော့app diamond ဆိုပြီးတော့ dime dime diamond abc တွေပါမဟုတ်ဘူး app diamond ဆိုပြီးတော့image margin top ဆိုတဲ့ value ကိုယူလိုက်မယ်အဲ့တော့ဒီ diamond မရှိသေးဘူးသွားတက်မှတ်မယ်image margin top of v22 အတွက်ဆိုရင်ကျွန်တော်က diamond dime diamond name x equal to image margin top ကို 24db ထားလိုက်မယ် 24db very nice အဲ့တော့ version 19အတွက်ဆိုရော19လို့ပါလို့အတွက်ကြာကျွန်တော် demo တစ်ခုပြောင်းမယ်19အတွက်ကြာရင်ကျွန်တော်ကဟဲ့ demo ကိုပဲလာခွေးဦးလာလိုက်ခွေးဦးလာပြီးတော့ margin အတွက်ကြာရင်သူ့ကိုကျွန်တော်က 0db ပဲထားမယ်ဘောကနေမကန်ဘူးဘောနော်အဲ့လိုပဲကျွန်တော်တို့က version လုံးဝမရှိရဲ့ကောင်ဟိုလုံးဝမရှိရဲ့22 out 21 out အားလုံးအောင်လဲ0ပဲထားထားမယ် control s နဲ့ save မယ် save တစ်ချက်နှိပ်ပြီး br တစ်ချက်လုပ်ကြည့်မယ် storage speed running out ဆိုတဲ့ပြဿနာကျွန်တော်ပုံမှန်တက်နေတယ် main ဆိုလဲ developer ဆိုဒီပြဿနာမျိုးကျုံဖူးလေးကျုံဖူးတာရှိမယ် developer မဟုတ်လဲကျုံဖူးကြမှာပါအဲ့တော့ကျွန်တော်ဒီမှာတစ်ချက်နှိပ်မယ်နှိပ်ပြီး okay နဲ့တစ်ချက် run မယ် share က package manager ရဲ့ install လုပ်ထားတဲ့ file ကို remove လုပ်နေတယ်အားလုံး okay ပါပြီတစ်ချက်ကျွန်တော်ဒီမှာလာကြည့်လိုက်မယ်ကျွန်တော်စီမှာ okay ပါပြီဖြစ်တော့ကျွန်တော်အောင်မြင်သွားတဲ့ double ရိုက်ပြမယ်ဒီမှာတစ်ချက်ကြည့်လိုက်ရင် minus okay come on google play reload တစ်ချက်ပြန်လုပ်မယ်ဒီမှာအဲ့ပုံစံတိုင်းလေးအားလုံး okay ပါတာမိတ်ဆွေတွေ့ရလိမ့်မယ်ဒါက version 22ရဲ့အောက်ကကောင်းနေအားလုံး okay ပါတဲ့ပုံစံ reload ပြန်လုပ်ပြမယ်ဒီပုံစံလေးပေါ့ဗျာနော်အဲ့တော့ဟာရီကတော့ icon လေးကိုနှိမ့်လိုက်တဲ့ခါကျရင်ဒီလိုဖြစ်နေလိမ့်မယ်သူက very nice အဲ့တူတစ်ချက်ထောက်လိုက်ရင်လည်းကျွန်တော်က repair effect တော့မရဘူးဒါပေမဲ့ကျွန်တော်တို့ဟာမှာပေးခဲ့တဲ့ effect ကိုတော့မိတ်ဆွေတို့ရနိုင်လိမ့်မယ်ဘာမှပေးခဲ့တဲ့ effect လဲဒီမှာ item ရဲ့ကျွန်တော် click level ကို version ခွဲပြီးတော့ပေးထားခဲ့တယ် come on ဒီမှာဒီကောင်ပေးထားခဲ့ဒီ effect တော့ရနိုင်လိမ့်မယ် color ပြောင်းတဲ့ effect ပေါ့ okay အဲ့တော့အားလုံး okay ပါပြီအားလုံး okay ပါရင်ကျွန်တော်နောက်ဆုံးအနေနဲ့ဖုံးမှာတော့အားလုံး okay ပါပြီ free 21 out ကကောင်တွေအားလုံး okay ပါရင်ကျွန်တော်အခုပြင်လိုက်တဲ့ချက်လက်တွေက version 22နဲ့21ကိုထိခိုက်မှုရှိလားမရှိလားကြည့်မယ်ကြည့်တော့ကြတော့ဟာမှာပြင်ရမယ်တစ်ချက်နှိပ်တယ်ပြီးတော့ repair effect နှိပ်တယ်အားလုံး app running very nice နောက်တင်ကတာ drive ရင်လည်းကျွန်တော် design နည်းနည်းပြောင်းတာလေးတင်ပေးမယ်အခု design ရုပ်ပြက်စင်းပြက်ဖြစ်နေတယ်โอเคကျေးဇူးများတင်ပါတယ် wifi ကိုတော့ကိုရိုမီနီတော့ပါ